ဒီကနေ့ဟာဓမ္မစကြာအခါတော်နေကြီးဖြစ်တဲ့အတွက်ဓမ္မစကြာအခါတော်ထိမ့်မှအဖြစ်နဲ့ဓမ္မစကြာတရားတော်ကြီးကိုဟောကြားပါမယ်။ဒီတရားတော်ကြီးကိုပါဠိဘာသာနဲ့ဓမ္မစကဘုဒ္ဓနာလို့ခေါ်ပါတယ်။တရားစက်ဘင်းကြီးကိုစတင်ပြီးလည်စေတဲ့တရားတော်လို့ဆိုလိုပါတယ်။စတင်ပြီးလည်စေပုံကိုသင်စားတိပြီးကြီးညိုရအောင်ရှိဥစွာဒီတရားတော်ရဲ့ဏိဒံအကြောင်းထုတ်ပတ်ဒီကိုအကျဉ်းချုပ်ဖော်ပြပါမယ်။ဗုဒ္ဓမြတ်စွာဘုရားရဲ့အလောင်းတော်ဟာကဘာပေါင်း၄သိန်းချီနဲ့တသိန်းကာလပတ်လုံးဗုဒ္ဓဘုရားဖြစ်ရန်အတွက်ပါရမီတော်တွေကိုဖြည့်ကျင့်စည်းပူခဲ့ရပါတယ်။ကပိလဝတ်ပြည်ရှင်ခမည်းတော်ဘုရင်သုရဒနာမင်းကြီးနဲ့မေတော်မာယာဒေဝီတို့ရဲ့သားတော်သိဒ္ဓထမြည်တဲ့မင်းသားကလေးဖြစ်ခဲ့ပါတယ်။ထိုစဉ်ကာလကကပိလဝတ်လို့ခေါ်တဲ့တိုင်းပြည်ရဲ့တရားဒေသကတော့ယခုခေတ်အခါမှာအိန္ဒိယပြည်မြောက်ဖက်နယ်စပ်နီဘောပြည်နယ်ထဲမှာတည်ရှိနေပါတယ်။ဘုရားလောင်းတော်သိဒ္ဓတာမင်းသားလေးဆဲချောင်းနေရွယ်ရောက်တဲ့အခါမှာမေတော်ခဏီတော်များကရတော်ရမင်းကြီးမင်းသမီးလေးနဲ့လက်ထထိမ်းများပြီးအင်မတန်ကြီးကျယ်တဲ့ဌိနစီစဉ်များကိုခံစားစေခဲ့ပါတယ်။အသက်တော်29နှစ်ရွယ်ရောက်တဲ့အခါမှာသူအိုသူနာသူသေးယဟန်ဆိုတဲ့နမကြီးလေးပါးကိုတွေ့မြင်ရတဲ့အတွက်ဟူရနာရသေရတဲ့လောကကြီးကိုအယွန်ကြီးယုံမုံဆက်ဆုပ်ပြီးအလွန်မင်းသားမိကတက်ရတော်မူခဲ့ပါတယ်။ဒါကြောင့်လူပေါင်းမှအထွက်ခွာပြီးရဟန်းပြုကအိုခြင်းနာခြင်းသိခြင်းကိနဲ့နိဗ္ဗာန်တရားကိုရှာမိတော်မူခဲ့ပါတယ်။ဥရုဝေလာတော်ရမှဒုက္ခစရိယာခေါ်တဲ့ကျင့်များကိုလည်းကျင့်သုံးနေခဲ့ပါတယ်။ကျင့်သုံးပုံကတော့ထွက်သက်ဝင်သက်များကိုလုံးဝမထွက်ရမဝင်ရအောင်အောက်ချုပ်ပြီးတော့လည်းကျင့်ခဲ့ပါတယ်။ဒါပေမဲ့ဒီလိုကျင့်တဲ့အတွက်ဘယ်လိုအကျိုးတူကိုမှမရခဲ့ပါဘူး။ကိုယ်ပင်မဆင်းရဲယုံမျှတာရှိခဲ့ပါတယ်။ပြီးတော့အစာကိုလည်းဖြတ်တော့ချိုးချံပြီးကျင်းခဲ့ပါတယ်။ဒီနေ့လင်ပဲပြုတ်ကြီးလက်ဆွမြကိုသာသုံးဆောင်ပြီးတော့လည်းနေခဲ့ပါတယ်။ဒီလိုအစာကိုဖြတ်တော့ပြီးကျင်းတဲ့အတွက်လည်းဘာကျူးရူးကိုမှမရခဲ့ပါဘူး။ကိုပင်မဆင်းရဲယုံမျှတာရှိခဲ့ပါတယ်။ဒီလိုကိုပင်မအောင်ကျင်းရတဲ့အကျင့်မျိုးတွေကတော့ထိုစဉ်ကာလကအိန္ဒိယနိုင်ငံတဝန်းလုံးမှာအကျင့်ကောင်းအနေနဲ့ခေတ်စားနေတဲ့အာတကီလမ်ထာနုယောဂအကျင့်တွေပါပဲ။ယခုလည်းဒီအကျင့်မျိုးတွေဟာအချို့ဘာသာဝင်တွေမှာခေစားနေတုန်းပါပဲဘုရားလောင်းတော်မှာဒီလို6နှစ်တိုင်တိုင်းကျင့်လို့ဘာမှအကျိုးမပေါ်တဲ့အခါမှာဒီဒုက္ခရစရိယာကျင့်တွေကိုဆွန့်လွတ်လိုက်ပါတယ်အာနာပါနဇာငုပ်ပွားစဉ်နှင်ရအတွက်ကာယဗလအင်အားပြည့်စေရန်စာဟာရကိုပြန်လည်သုံးဆောင်ခဲ့ပါတယ်ထိုစဉ်အခါကပစ္စဝေကြီးခေါ်တဲ့ယဟန်ငါးဦးဟာဘုရားလောင်းတော်ဘုရားဖြစ်တဲ့အခါမှာတရားဥနာရန်ရည်ရွယ်ပြီးဘုရားလောင်းထာမဝေကြီးဝငယ်ပြုစုနေကြပါတယ်သူတို့ကဘုရားအလောင်းအစာဟာရပြန်လည်သုံးဆောင်တာကိုမြင်ရတော့ဗရာဏလောကထွက်တယ်ဘုရားမဖြစ်နိုင်တော့ဘူးလို့အထင်မှားပြီးဘုရားအလောင်းပေါ်မှာမျောလင်းညံ့မရှိပဲဖြစ်သွားကြပါတယ်ဒါကြောင့်အဲ့ဒီပြင်ဆွဲကြီးတို့ဟာဘုရားအလောင်းကိုစွန့်ပစ်ထားခဲ့ပြီးဗာရန်တီပြင်းမိကရောင်တော့မှာသွားရောက်နေထိုင်ကြပါတယ်ဘုရားအလောင်းတော်လည်းအစာဟာရသုံးဆောင်လို့ကာယဗလအားရှိတဲ့အခါမှာအာနာပါနဇာမယကိုဖြစ်ပွားစေပါတယ်ထို့နောက်ယခုဗုဒ္ဓဂယာလို့ခေါ်တဲ့နေရာတွင်ဘောရီညောင်မင်းကြီးအောင်မထဲဝဲဖွဲ့ကိုထိုင်နေတော်မူပါအကြောင်းအကျိုးအဆက်ဆက်ပစ္စသမုပ္ပါတရားများကိုဆင်ခြင်ပြီးတော့ဥပါဒနာခန္ဓာ၅ပါးယုံနာတရားတို့ရဲ့အဖြစ်ပြက်ဝိပဿနာရှုတဲ့ဖြင့်ပစ္စာ၄ပါးတရားလုံးစုံကိုအကုန်သိမြင်တော်မူတဲ့ဗုဒ္ဓဘုရားအဖြစ်ရောက်တော်မူခဲ့ပါတယ်ဒီလိုဘုရားဖြစ်တော်မူပြီးတဲ့နောက်ဝိမုတ်တိဒုက္ခခေါ်တဲ့ဖလားသမဘာချမ်းသာကိုခံစားတော်မူကာ9ပါးသောဌာနတို့၌9ရက်စီအလုံးပေါင်း49ရက်သတင်းသုံးနေတော်မူခဲ့ပါတယ်ဒီလိုနေတော်မူပြီးတဲ့အခါမှာတရားဟောရန်အတွက်ပစ္စဝေကြီးတို့နေရာမိဂရာအောင်တော်သို့ကြွားချီတော်မူခဲ့ပါတယ်။ဘုရားကရာမမိဂရာအောင်အထိ18ယူဇနာဝေးကွာတယ်လို့အထာကထာများမှာပြဆိုထားပါတယ်။ယခုခေတ်ယထာလမိုင်အားဖြင့်ဆိုရင်142မိုင်ရှိတယ်လို့ဆိုပါတယ်။ပစ္စဝေကြီးတို့နေရာသို့ရောက်တဲ့အခါအသင်ခင်းထားတဲ့နေရာမှာထိုင်တော်မူပါတယ်။ဒီလိုထိုင်နေတဲ့အခါမှာပစ္စဝေကြီးတို့ကဖျားဖြစ်လာမှမသိရသေးတဲ့အတွက်ငါရှင်ဂေါရမငါရှင်ဂေါရမလို့ရှိကလိုပဲမယုံမသေးတဲ့ငွေချင်းပြောဆိုနေကြပါတယ်။ဒါကြောင့်မြတ်စွာဘုရားကမိမိဟာဘုရားအစ်ဖြစ်လာတဲ့အကြောင်းကိုထုတ်ဖော်ပြီးတဲတော့ပဲမင်ကြတော်မူရပါတယ်။မင်ကြပုံကတော့ပင်ဆွဲကြီးရန်တို့ရှင်ဘုရားတို့နဲ့အလားတူဖြစ်တဲ့ငါဘုရားကိုငါရှင်ဟူရဲလည်းမခေါ်ကြနဲ့ဂေါရမဟူရဲလည်းမြည်ထုတ်ပြီးမခေါ်ကြနဲ့ရန်တို့ငါဒီပူဇော်အထုခံလိုက်တဲ့တရားလုံးစုံကိုကိုယ်ပိုင်ညာဖြင့်မှန်စွာသိတဲ့ရှင်ဘုရားတို့နဲ့အလားတူဖြစ်တဲ့ဖျားစင်စစ်ဖြစ်လာပြီနားဆိုင်ကြလောသိချင်းကင်းနဲ့အမြိုက်နှိပ်ပေါင်းငါသိလာပြီပင်တော့အားငါသွန်သင်ညွှန်ပြပေးမည်တရားတော်ကိုငါဟောပြမည်သွန်သင်ညွှန်ပြတဲ့အတိုင်း
လိုက်နာခြင်းသုံးကြမယ်ဆိုရင်သင်တို့ဟာယဟန်ပြုခြင်းရဲ့ရည်မှန်းချက်အကျိုးလည်းဖြစ်အပြည့်မြတ်ရဲ့အဆုံးပါနိုင်လည်းဖြစ်တဲ့အမြင့်မြတ်ဆုံးတရားကိုအခုဘဝမကြာခင်တွင်မှာပဲသင်တို့ကိုယ်တိုင်ပဲမျက်မှောက်တွေ့ပြီးနေကြပါလိမ့်မယ်လို့ဒီလိုရဲကြီးဝန်ခံချက်ပေးပြီးမင်ကြတော်မူပါတယ်ဒီလိုများစွာဘုရားကတဲတဲကြီးပြောပြပေးမယ်လို့မင်းဆွဲကြီးတို့ကတော့မရှိမိကြသေးဘူးဒါကြောင့်သူတို့ကဒီလိုပြန်လာပြီးကန့်ွယ်ပြောဆိုကြပြန်ပါတယ်ငါရှင်ဂေါတမသင်ဟာဟိုတုန်းကအစာကိုဖြတ်ပြီးဒုက္ခသရိယာအကျင့်ကိုကျင့်နေတာတောင်းမှပဂရိလူသာမန်တရားတဲ့ဘာလို့မြင့်မြတ်တဲ့အရိယာညာမြင်တရားတို့ကိုမရခဲ့ဘူးမဟုတ်လားဒီတော့အခုလိုဗရဏလုပ်ငန်းခွင်ကထွက်ပြီးပစ္စည်းများအောင်အထုတ်နေတဲ့အခါမှာအရိယာညာမြင်တရားတို့ကိုဘယ်မှာရနိုင်ပါမလဲလို့ဒီလိုကန့်ွယ်ပြောဆိုနေကြပြန်ပါတယ်ဒီတော့မြတ်စွာဘုရားကမိမိဖျားဆစ်ဖြစ်လာတဲ့အကြောင်းကိုသုံးညိန်တိုင်တိုင်ထားပြီးမဟာကရုဏာတော်ဖြင့်မင်ကြားတော်မူပါတယ်ဘိဇွဲကြီးတို့ကလည်းသုံးညင်စလုံးပဲကန့်ွယ်နေကြပါတယ်ဒီတော့မြတ်စွာဘုရားကသတိပေးတဲ့အနေနဲ့ဘိဇွဲကြီးတို့စဉ်းစားကြလို့ရှေးခါကငါဒီလိုပြောတာကိုသင်တို့ကြားဘူးကြပါသလားလို့မေးတော်မူလိုက်ပါတယ်ဒီတော့မှဘိဇွဲကြီးတို့မှသတိရသွားကြပါတယ်ဟိုဒုက္ခသရိယာအကျင့်ကိုကျင့်နေတုန်းကတော့ဘုရားမဖြစ်သေးလို့ဘာမှမပြောခဲ့ပေတာပဲအခုပြောတာကတော့တကယ်ကိုဘုရားဖြစ်လာလို့ပြောတာဟုတ်ပေနိုင်မယ်လို့သဘောပေါက်ပြီးတော့ဘုရုံးကဒီလိုမပြောခဲ့ဘူးကြောင်းပြန်ကြလျှောက်ထားကြပါတယ်ဆဲလက်ပြီးမင်ကြမဲ့တရားစကားကိုနာကြရန်လဲယူယူသေးသေးနားဆိုင်နေကြပါတယ်ဒုက္ခမှာမြတ်စွာဘုရားကဓမ္မစကြာတရားတော်ကြီးကိုဒီလိုစတင်ပြီးဟောကြားတော်မူပါတယ်တွေမေဘိခွေအန္တပပစီတေနာနာသေဝိတာပါကတမေတွေယောစာယံကာမေတုကာမတုကာလီကလူယောကောဟီနောကာမောဘောထုဇဏီကောအနာရိယောအနာထတံဟိတောယောစာယံအတ္တကိလမထာနုယောကောဒုက္ခောအနာရိယောအနာထတံဟိတောယဟန်တို့ရှင်ယံပြည့်တဲ့သူဟာဤအဖို့နှစ်ပါးလာမနှစ်သွဲကိုမမြင်ဝဲအာဘူးဘယ်ဟာနှစ်ပါးကိုလဲဆိုရင်ဝုထုအာယုံကာမဂုဏ်တို့၌ကိလေသာကာမချမ်းသာကိုတာယာခံစားနေတာလဲအဖို့လာမတစ်ခုဖြစ်ပေသည်ဒီကာမချမ်းသာကိုတာယာခံစားမှုဟာယုံညံ့ပါသည်ရွာသူရွာသားတို့ရဲ့အလေအလာဖြစ်ပါသည်အရိယာသူများတို့ရဲ့အကျင့်မဟုတ်ပါပေခြင်းကင်ရန်အတွက်အကျိုးစီးပွားအစမှဖြစ်တဲ့မိလသမာဓိပညာတို့နဲ့ဘာမှမသက်ဆိုင်ပါထို့ပြင်ပပာဖြစ်တဲ့အစအစအဝတ်ယုံဥဒ္ဓရိယာဘုံများကိုတောင်းမှမမီဝဲတော့ပဲကိုပင်ပန်းအောင်အားထုတ်တဲ့အကျင့်ကလည်းဒုတိယလာမအဖို့တစ်ပါးဖြစ်ပေပြီဒီကိုပင်ပန်းအောင်ခြင်းမှုဟာလည်းပင်ပန်းဆင်းရဲုံမြတာရှိပါသည်အရိယသူများတို့အကျင့်ကောင်းကမဟုတ်ပါအကျိုးစီးပွားအစမှဖြစ်တဲ့သီလသမာဓိပညာနဲ့ဘာမှမသက်ဆိုင်ပါယဟန်တို့ဣတိခောဘိခဝေဥပ္ပောအန္တေနုပါကာမမေဇီမာပတိဗရာတ္ထာဂတိနအဘိတံဗုဒ္ဓါသကုကရဏီညာနကရဏီဥပသမယအဘိညာယသံဘောရာယနိဗ္ဗာနယသံဝတ္တိယဟန်တို့ငါဖျားသည်ဒီဖုန်ဘာလာမနဲ့သွဲကိုမချင်းမကပဲရှောင်းခြင်းပြီးအလေလားအကျင့်ကိုသိမြင်လာပြီငါသိလာတဲ့လေလားအကျင့်ဟာပညာမျက်စိကိုလည်းပွင့်လင်းစေပါသည်အသိဉာဏ်ကိုလည်းဖြစ်ထွန်းစေပါသည်ကိလေသာငြိမ်းဖို့အထူးသီးဖို့ထိုးထွင်းပြီးသီးဖို့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့လည်းဖြစ်ပါပေသည်ယဟန်တို့ကတမသဘာဘိခဝေမစ္စည်းမာပတိဗရာတထာဂတိနာအဘိတံဗုဒ္ဓါသေကုကရဏီညာနာကရဏီကုပသမာယဘိညာယတံဗောဓာယနိဗ္ဗာနာယတံဝရတိအယမေဝရိယောထိန်ကောမေကောတရားထီတံသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပောသမ္မာဝါစာသမ္မာကမ္မန္တောသမ္မာအာဇီဝသမ္မာဝါယာမောသမ္မာတတိသမ္မာသမာဓိယံခောတာဘိခဝေမစ္စည်းမာပတိဝရာတထာဂတိနအဘိတံဗုဒ္ဓါသေခုကရဏီညာနာကရဏီဥပသမာယအဘိညာယသံဘောဓာယနိဗ္ဗာနာယသံဝရတိယံတို့ငါတိလာပြီဆိုတဲ့ထိုအလေလန်းခြင်းကဘယ်ဟာလဲဆိုရင်အင်္ဂါ၈ပါးရှိတဲ့ဤအရိယာမေလာမင်ဖြစ်ပေသည်အင်္ဂါ၈ပါးဟူသည်မှာ၁သမ္မာဒိဋ္ဌိမှန်စွာသိမြင်ခြင်း၂သမ္မာသင်္ကပ္ပမှန်စွာကြံခြင်း၃သမ္မာဝါစာမှန်စွာပြုဆိုခြင်း၄သမ္မာကမ္မန္တမှန်စွာပြုလုပ်ခြင်း၅သမ္မာအာဇီဝမှန်စွာသင်မွေးခြင်း၆
ချောက်တမ္မာဝါယာမမန်စွာအာထုတ်ခြင်းခွန်တမ္မာတတိမန်စွာအမှားရခြင်းစေတမ္မာသမารိမန်စွာစူးစိုက်တည်ခြင်းဆိုတဲ့ဤ၈ပါးပင်ဖြစ်ပေသည်ညာတို့ငါဖျားသိလာတဲ့ဤမဲခင်ရှိရလဲလန်းခြင်းမြသည်ပညာမျက်စီကိုလည်းပွင့်လင်းစေပါသည်အသိဉာဏ်ကိုလည်းဖြစ်ထွန်းစေပါသည်ကိလေသာငြိမ်းဖို့အထူးသီးဖို့ထိုးထွင်းပြီးသီးဖို့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့လည်းဖြစ်ပါပေသည်ယဟန်တို့ဟောဒီနေရာမှာတော့မြတ်စွာဘုရားရဲ့လိုတော်ကိုအနည်းငယ်ဖွင့်ပြီးပြောရလိမ့်မယ်မြတ်စွာဘုရားမှာအလောင်းတော်ဘုရားကအသက်တော်29နှစ်တန်ရာကာမဒုက္ခလိကလမ်းကိုလိုက်ခဲ့တယ်။ဒုက္ခရစရိယာအကျင့်ကိုကျင့်နေတုန်းကလည်းအတ္တကိလမထာလမ်းကိုလိုက်ခဲ့တယ်။နောက်ကလာမှာတော့ဒုလနှစ်ပါးလုံးကိုပယ်စွန်ပြီးမဇ္ဈိမပရိပဒါခေါ်တဲ့အလေလားမှအတိုင်းကျင့်ပြီးတော့ဗာမာသမုဒ္ဒရာဖျားဖြစ်သူရောက်တော်မူခဲ့တယ်။ဒါကိုကြည်ပဲပြီးတော့ဣတိခောဘိကဝေဥပ္ပောအန္တေနုပါကာမမဇ္ဈိမပရိပဒါတထာဂတိနာအဘိသံဗုဒ္ဓါလို့ဒီလိုဟောထားပါတယ်မြတ်စွာဘုရားသီလာတဲ့မေဇိမာပရိဒါအလယ်လန်းကျင့်ဆိုတာဟာမဲခင်7ပါးပဲဖြစ်ပါတယ်မဲခင်7ပါးတဲ့ကတမာတိတိတစ်ခုကိုပြောလိုက်ရင်သူ့ရဲ့နောက်ပါချံဖြစ်တဲ့မဲခင်9ပါးကိုလည်းပြောပြီးသားဖြစ်သွားပါတယ်ဒါကြောင့်တမာတိတိတစ်ခုကိုပဲအနည်းငယ်ထုတ်ဖော်ပြီးပြောပြပါမယ်သာဂထာများမှာဒီတမာတိတိကို6မျိုးဝေဖန်ပြထားပါတယ်1ကာမတ္တတမာတိတိနှစ်ဇာနာသမารိဋ္ဌိ၃ဝိပဿနာသမารိဋ္ဌိ၄မေဃသမารိဋ္ဌိ၅ဖလသမารိဋ္ဌိ၆ပိစ္ဆောကနာသမารိဋ္ဌိလို့ဒီလို၆ပါးပြထားပါတယ်ဒီထဲမှာဖလသမารိဋ္ဌိနဲ့ပိစ္ဆောကနာသမารိဋ္ဌိဆိုတာကတော့အရိယာမေရဲ့အကျိုးတရားများဖြစ်နေတဲ့အတွက်ဒီမေဇိမာပရိဒါကျင့်တဲ့မှာထည့်သွင်းပြီးပြောဖို့မလိုပါဘူးဉာဏ်နဲ့၄ပါးကိုသာပြောဖို့လိုပါတယ်အဲ့ဒီ၄ပါးထဲမှာကာမတ္တသမารိဋ္ဌိဆိုတာမိမိကိုယ်တိုင်ပြုထားတဲ့ကောင်းမှုကမကောင်းမှုကအားလျော်စွာကောင်းကျိုးဆိုးကျိုးကိုခံစားရတယ်လို့ယုံကြည်သိမြင်တာကိုပဲဆိုလိုပါတယ်။ဒီကံကံရဲ့အကျိုးကိုယုံကြည်တဲ့တမာရိဋ္ဌိဟာအရေးကြီးပါပဲ။ဒီတမာရိဋ္ဌိအယူရှိပါမှဒါနသီလစသောကောင်းမှုတွေကောင်းကောင်းဖြစ်ပွားနိုင်ပါတယ်။ဘာဝနာကိုလည်းအားထုတ်ပြီးတော့မဲ့ဖို့ကိုရနိုင်ပါတယ်။ဒါကြောင့်နိဗ္ဗာန်မဲ့ဖို့ကိုရည်မှန်းပြီးဒါနသီလစသောကုသိုလ်ကိုပြုတိုင်းပြုတိုင်းဒီကာမတရာတမာရိဋ္ဌိဟာတမာသင်္ကပ္ပသာသာသူ့အချံရမဲခင်များနေတဲ့ကွာဖြစ်ပွားနေပါတယ်။ဒီမဲခင်တရားများရဲ့အစွမ်းတတ္တိကြောင့်အဲ့ဒီဒါနသီလကုသိုလ်များကအခုဘဝလိုမဲ့ဖို့ရနိုင်တဲ့ဘဝကောင်းကိုပို့ပေးနိုင်ပါတယ်။ဒါကြောင့်ဒီကာမတရာတမာရိဋ္ဌိလည်းနိဗ္ဗာန်ရောက်ကြောင်းတရားပဲလို့မှတ်ယူရပါတယ်။ရူပဇာအရူပဇာစိတ်များမှပါဝင်တဲ့ဉာဏ်ပညာကိုဇာနတမာရိဋ္ဌိလို့ခေါ်ပါတယ်။ဒီဇာနတမာရိဋ္ဌိဟာလည်းဝိပဿနာရဲ့အခြေခံဖြစ်ရင်နိဗ္ဗာန်ရောက်အကြောင်းတရားဖြစ်ပါတယ်။အခုပြောခဲ့တဲ့အတိုင်းကာမတက္ကတာနဲ့ဇာနတမာဒိဋ္ဌိဟာမဲ့ဖို့နိဗ္ဗာန်ကိုရဖို့အခြေခံတရားများဖြစ်နေတဲ့အတွက်ဒီတမာဒိဋ္ဌိနဲ့ပါကိုမူလမဲ့ခင်လို့မှတ်ရပါတယ်။ဝိပဿနာတမာဒိဋ္ဌိဆိုတာကတော့ဝိပဿနာဉာဏ်ပါပဲ။ဒီဝိပဿနာဉာဏ်ကပြည့်စုံတဲ့အခါမှာမေဃတမာဒိဋ္ဌိခေါ်တဲ့အရိယမဉာဏ်ဖြစ်ပေါ်လာပါတယ်။ဒါကြောင့်ဝိပဿနာတမာဒိဋ္ဌိကိုပုဗ္ဗဘာကမဲ့ခင်လို့လည်းခေါ်ရပါတယ်။အရိယာမဲ့ရဲ့ရှေ့သွားမဲ့ခင်ရှေ့ပိုင်းမဲ့ခင်လို့ဆိုလိုပါတယ်ဝိပဿနာဆိုတာဓွား၆ပါးမှာထင်ပေါ်လာတဲ့ယုံနာတွေကိုရှုမှတ်ပြီးတော့အနေအဆဒုက္ခအနတ္တသဘောကိုအမှန်အတိုင်းသိတဲ့ဉာဏ်ပဲဖြစ်ပါတယ်ဒါကြောင့်ဝိပဿနာဉာဏ်နဲ့ဒီလိုသဘောမှန်ကိုသိနေရင်ပါရဝဲအယုံနဲ့တွေ့ရတော့လေပါရမှုရာကမဖြစ်တော့ပဲငြိမ့်နေပါတယ်ဒီလိုသာမှုငြိမ့်နေတဲ့အတွက်သုံးဆောင်သင်းတဲ့ဆွမ်းသင်္ကန်းစသည်ကိုသုံးဆောင်တော့လေကာမချမ်းသာကိုတာယာခံစားတဲ့ကာမဒုက္ခလိကနုယောကလည်းမဖြစ်ဘူးလုံးလုံးမသုံးဆောင်မနေတာမဟုတ်လို့ကိုပင်ပန်းအောင်ကျင့်နေတဲ့အတ္တကိလမထာနုယောကလည်းမဖြစ်ဘူးဒါကြောင့်ကိုမပင်ပန်းရအောင်သုံးဆောင်ခြင်းသုံးဆောင်လိုက်တဲ့ဇွမ်းသင်္ကန်းစသည်ကိုလည်းသုံးဆောင်ရမယ်သုံးဆောင်တဲ့အခါမှာလည်းကိလေသာမဖြစ်ရအောင်ဝိပဿနာတမာဒိဋ္ဌိနဲ့ရှုရှုပြီးသုံးဆောင်ရမယ်ဒီလိုဆိုတဲ့အကျင့်လမ်းဟာအတ္တကိလမထာလမ်းလို့ပြင်းလွန်းတာလည်းမဟုတ်ဘူးကာမတုခာလီကလမ်းလို့ယော်လွန်းတာလည်းမဟုတ်ဘူးအလေလားဖြစ်နေတဲ့အတွက်မေဇိမာပရိဒါလမ်းလို့ခေါ်ရပါတယ်ဒီမေဇိမာပရိဒါလမ်းရဒွား၆ပါးမှာပေါ်လာသမျှအယုံတွေကိုရှုရှုနေလင်ရှုတိုင်းရှုတိုင်းတမာရိဋ္ဌိမဲ့ခင်ဟာသူ့အချံရမဲ့ခင်များနေတကွာဖြစ်ပွားနေပါတယ်ဒီလိုဖြစ်ပွားလို့ဝိပဿနာမဲ့ခင်ကပြည့်စုံတဲ့အခါမှာအရိယာမဲ့ခင်များဖြစ်ပေါ်ပြီးတေခြင်းကင်းတဲ့နိဗ္ဗာန်ကိုမျက်မှောက်တွေ့ကာ
တစ္ဆာလေးပါးကိုသိမြင်ရပါတယ်။ဒါကြောင့်ဒီမေဇိမပရိဒါကျင့်ဖြင့်မြတ်စွာဘုရားကိုရတန်သိမြင်လာခဲ့တဲ့တစ္ဆာလေးပါးကိုဒီလိုထုတ်ဖော်ပြီးဟောတော်မူပါတယ်။ဣဒံခောပါဏဗေခဝေဒုက္ခရိယသစ္ဆံဇာတိပိဒုက္ခစရာပိဒုက္ခဗျာတိပိဒုက္ခမရဏပိဒုက္ခံအပိယိသံပြောကောဒုက္ခပိယိဝေပြောကောဒုက္ခယံပိသနာလဘတိတံပိဒုက္ခပံခိတေနပင်စုပါရဏေခန္ဓာဒုက္ခယံတို့ဤသည်ကအရိယတို့သိရတဲ့ဆင်းရဲမှဖြစ်ပေသည်ဘဝအတိဖြစ်ခြင်းလဲဆင်းရဲပင်ဥခြင်းလဲဆင်းရဲပင်နာခြင်းလဲဆင်းရဲပင်သိခြင်းလဲဆင်းရဲပင်မချင်းမနစ်တရတဲ့အယံဝတ္ထုများနဲ့တွဲဆုံရခြင်းလဲဆင်းရဲပင်ချစ်ခင်နစ်တရတဲ့အယံဝတ္ထုများနဲ့ကွဲကွာရခြင်းလဲဆင်းရဲပင်ကျင့်ကြောအခြင်းဆိုရင်ငါဤဥစ္စာထင်မှဆွဲလာနိုင်တဲ့ခန္ဓာ၅ပါးယုံနာတရားတွေဟာဆင်းရဲကြီးပင်ဖြစ်သည်ယဟန်တို့ဣဒံခောပနာဘိခဝေဒုက္ခသမုဒယရိယသစ္စံယာယန္တနာပောနောပုဝိကာနာနိရာဂသာဂတာတတရတ္တပိနာနိနေတယာထီတံကာမတနာဘဝတနာဝိဘဝတနာယဟန်တို့ဤသည်ကအရိယတို့သိရတဲ့ဆင်းရဲဖြစ်ပွားကြောင်းအမှန်ဖြစ်ပေသည်အကျဉ်းတနာသည်တဖန်ဘဝသည်ကိုဖြစ်ပေါ်စေရ၏နှစ်သက်တဆွဲခြင်းသဘောရှိထိုးထိုးရရအာယုံရရဘဝတို့၌နှစ်သက်ပြောမွေးလျက်ရှိ၏ဒုတနာမသေးဝါဖြင့်ကာမဂုဏ်၌တတ်မဲ့သောတဏှာဘဝ၌တတ်မဲ့သောတဏှာသူ့လိုလိုဘဝပြခြင်း၌တတ်မဲ့သောတဏှာလို့သုံးပါးပြားရှိ၏ဤတဏှာဒီဆင်းရဲဖြစ်ပွားကြောင်းအမှန်ဖြစ်သည်ယဟန်တို့ဣဒံခောပါဏဗေခဝေဒုက္ခនិရောဓောအရိယသစ္စံယောတတယေဝတနာယအတိတဝိရာဂនិရောဓောသာဂောပတိနိတေကောမௌဋ္ဌိနာလယောယဟန်တို့ဤသည်ကအရိယတို့သိရတဲ့ဆင်းရဲချုပ်ခြင်းရာမှန်ဖြစ်ပေသည်၎င်းမှာတေဝအဖြစ်ယင်တနာ၃ပါး၏အကျွမ်းမဲ့ပြည့်ပြည့်ချုပ်ခြင်းသွားခြင်းယင်တနာကိုစွန့်ခြင်းလွတ်လွတ်စွန့်ခြင်းယင်တနာမှလွတ်မြောက်ခြင်းယင်တနာဖြင့်မညစ်တွယ်ခြင်းပင်ဖြစ်သည်ယဟန်တို့ဣဒံခောပဏာဘိကဝေဒုက္ခនិရောဓဂ ामि နိပရိပဒာရိယသစ္စံအယမေဝရိယအထိန်ကောမေကောတယာတိတံသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တောသမ္မာအာဇီဝသမ္မာဝါယမောသမ္မာတတိသမ္မာသမာဓိယဟန်တို့ဤဒီကအရိယတို့သိရတဲ့ဆင်းရဲချုပ်ခြင်းရာတို့ဆက်ရောက်သွားတဲ့အကျဉ်းလားမှားစီဖြစ်ပေသည်၎င်းမှာအင်္ဂါ၈ပါးရှိတဲ့ဤအရိယမဲ့ပင်ဖြစ်ပေသည်အင်္ဂါ၈ပါးမှာမှန်စွာသိမြင်ခြင်းမှန်စွာကြံခြင်းမှန်စွာပြောဆိုခြင်းမှန်စွာပြုလုပ်ခြင်းမှန်စွာသင်မွေးခြင်းမှန်စွာအားထုတ်ခြင်းမှန်စွာအမှားရခြင်းမှန်စွာစူးစိုက်တည်ကြည်ခြင်းတို့ပင်ဖြစ်သည်ယဟန်တို့အခုဟောပြခဲ့တဲ့စကားရများဖြင့်မြတ်စွာဘုရားကိုယ်တော်တိုင်သိမြင်လာတဲ့သစ္စာ၄ပါးကိုဖော်ပြပါတယ်ဒီလိုသိရမှာသစ္စာ၄ပါးရဲ့သဘောတဘာဝအတိအသီးကိုသိတဲ့သစ္စာဉာဏ်က၄ပါးပြုသင်တဲ့ကိစ္စ၄ပါးကိုသိတဲ့ကိစ္စဉာဏ်က၄ပါးကိစ္စ၄ပါးလုံးပြည့်စုံဘုံကိုပြန်လည်ဆင်းခြင်းတဲ့ကတ္တဉာဏ်က၄ပါးအပြင်ဉာဏ်၁၂ပါးပါဝင်နေပါတယ်အဲဒီဉာဏ်၁၂ပါးလုံးဖြစ်ပုံကိုလည်းဒီလိုဆက်လက်ပြီးဟောသွားကြပါတယ်ဣဒံဒုက္ခရိယသစ္စံဒီမေဘိခဝေဘုဗေအနနုသုတေသူဓမ္မေသူသက္ခုံဥရပါရိညာဏဥရပါရိပညာဥရပါရိဝိဇာဥရပါရိအလောကဥရပါရိတံခောပဏိဒံဒုက္ခအရိယသစ္စံပရိညာတိမေဘိခဝေပရိညာတံတိမေဘိခဝေဘုဗေအနနုသုတေသုဓမ္မေသုသက္ခုံဥရပါရိညာဏဥရပါရိပညာဥရပါရိဝိဇာဥရပါရိအလောကဥရပါရိယဟန်တို့ငါမရှိကမကြဘူးတဲ့တရားများပေါ်မှာဤဒီကအရိယတို့သိရတဲ့အစဉ်အမှန်ဖြစ်သည်ဟုပညာမျက်စိဖြစ်ပေါ်ခဲ့ပြီးအသိဉာဏ်ဖြစ်ပေါ်ခဲ့ပြီးပြားချင်းသိတဲ့ပညာဖြစ်ပေါ်ခဲ့ပြီးသင်္ချာစွာသိတဲ့ဝိဇ္ဇာဉာဏ်ဖြစ်ပေါ်ခဲ့ပြီးဉာဏ်လင်းရောင်ဖြစ်ပေါ်ခဲ့ပေပြီးယဟန်တို့ထိုအစဉ်အမှန်တရားကိုပိုင်းခြားသိရသည်ဟုရဲ့၎င်းပိုင်းခြားသိပြီးသည်ဟုရဲ့၎င်းဤတို့လည်းငါမပညာမျက်စိဖြစ်ပေါ်ခဲ့ပြီးအသိဉာဏ်ဖြစ်ပေါ်ခဲ့ပြီးအပြားအပြင်းသိတဲ့ပညာဖြစ်ပေါ်ခဲ့ပြီးသင်္ချာစွာသိတဲ့ဝိဇ္ဇာဉာဏ်ဖြစ်ပေါ်ခဲ့ပြီးညာလင်းရောက်ဖြစ်ပေါ်ခဲ့ပြီးယဟန်တို့ဣဒံဒုက္ခသမုဒယရိယသစ္စံဒီမေဘိခဝေတံခောပဏိဒံဒုက္ခသမုဒယရိယသစ္စံဘာတဗံဒီမေဘိခဝေဘိနံဒီမေဘိခဝေပုဗေအနနုသုတေသုဓမ္မေသူ
Second Urabari, Nyana Urabari, Pinya Urabari, Weza Urabari, Aloko Urabari. Yano, Namashiga, Majabudir, Yamya Boma, Idiga, Senior Pibwajam, the Yamachi, the Huelagon. To Senior Pibwajam, the Yamango Bea, the Huelagon. Bea Bibi Huelagon, Idolanga, Martinanazi, Pibogavi, Binyam Pibogavi, Biavian did it, Binyam Pibogavi. Tinsala did it, Wizanyam Pibogavi, a Linyon. ညာလင်းအောင်ဖြစ်ပေါ်ခဲ့သည်ယဟန်တို့ဤတံဒုက္ခနိရောဓရိယသစ္စာတိမေဘိကဝေတံခောပဏိတံဒုက္ခနိရောဓရိယသစ္စာတိစီကာသဗန္တိမေဘိကဝေတိစီကတံတိမေဘိကဝေဘဝေနနုတုတေသုဒါမေသူဇေကုံဥဒ္ဒဘာရိညာနာဥဒ္ဒဘာရိပညာဥဒ္ဒဘာရိဝိဇာဥဒ္ဒဘာရိအလောကဥဒ္ဒဘာရိယဟန်တို့ငါမရှိကမကြဘူးတဲ့တရားများပေါ်မှာဤဒီကဆင်းရဲချုပ်ငြိမ်းရတရားမှန်ဖြစ်သည်ဟုရေလကော သောစင်းရဲ့ချုပ်ငြိမ်းရတရားမှန်ဖြစ်သည်ဟုရေလကောဤသို့လည်းငါမှာဉာဏ်များစီဖြစ်ပေါ်ခဲ့သည်သိဉာဏ်ဖြစ်ပေါ်ခဲ့သည်အပြားပြင်းသည့်တဲ့ဉာဏ်ဖြစ်ပေါ်ခဲ့သည်သင်္ချာစွာသိတဲ့ဝိဇ္ဇာဉာဏ်ဖြစ်ပေါ်ခဲ့သည်ဉာဏ်လင်းအောင်ဖြစ်ပေါ်ခဲ့သည်ယဟန်တို့ဤတံဒုက္ခနိရောဓဂามिनी ပြိဒါရိယသစ္စာတိမေဘိကဝေ ဘာဝိတံတိမေဘိကဝေပုဗ္ဗေနနုတုတေသုဒါမေသူဇေကုံဥဒ္ဒဘာရိညာနာဥဒ္ဒဘာရိပညာဥဒ္ဒဘာရိဝိဇာဥဒ္ဒဘာရိအာလောကဥဒ္ဒဘာရိယဟန်တို့ငါမရှိကမကြဘူးတဲ့တရားများပေါ်မှာဤဒီကဆင်းရဲချုပ်ငြိမ်းရသောဆက်ရောက်သွားတဲ့အရိယာတို့သိရတဲ့အကျဉ်းလမ်းမှဖြစ်သည်ဟုရေလကောင်တို့အကျဉ်းလမ်းမှကိုမိမိသာနာမှာဖြစ်ပွားစေရသည်ဟုရေလကောင်ဖြစ်ပွားစေပြီးသည်ဟုရေလကောင်ဤသို့လဲ ငါမတိညာမျက်စိဖြစ်ပေါ်ခဲ့သည်ပညာဖြစ်ပေါ်ခဲ့သည်သင်္ချာစွာသည့်တဲ့ဝိဇ္ဇာဉာဏ်ဖြစ်ပေါ်ခဲ့သည်ညာလင်းအောင်ဖြစ်ပေါ်ခဲ့ပေသည်ယဟန်တို့ရာဝကီဝင်စာမေဘိကဝေဣမေသူစတုသူရိယသစေသူဧဝံတိပရိဝဒံဒွါရသာကာရယထာဘူတာညာနာတသနာနာသူဝိတုဒါဟောတိနေဝတာဝဟံဘိကဝေတရေဝေကေလောကေတာမရကေတာပြမကေတာသမနာပြမနိယပဇာယ တာရိယမနုဿယအနုတ္တရံတာမတံဘောဒေံပိတံဘုဒ္ဓောတိပိစညာသိံယာဒောသကောမေဘိကဝေဣမေသူစတုသူရိယသစေသူဧဝံတိပရိဝဒံဒွါရသာကာရံယထာဘူတံညာနာတသနာသူဣသုဒံဟောတိအထာဟံဘိကဝေတာရိဝေကေလောကေတာမရကေတာပြမကေတာသမနာပြမနိယပဇာယတာရိယမနုဿယအနုတ္တရံတာမတံဘောဒေံပိတံဘုဒ္ဓောတိပိစညာသိံယဟန်တို့ငါမှာ ဣရိယသစ္စာ၄ပါးတို့၌အခုပြောပြခဲ့တဲ့အတိုင်းအပြန်သုံးပါချင်းရာစနပါရှိတဲ့ယထာဘူတညာမြင်ကောင်းကောင်းမစင်ကြယ်သေးတဲ့ညာကာလပါလုံးအလွန်ကဲမရှိအများဆုံးဖြစ်တဲ့သမ္မာသမ္ဗောဓိညာဖျားညာကိုငါရပြီဖျားဖြစ်ပြီးဟုဝမခံသိဝမခံခဲ့သေးပါညာတို့ငါမှာထိုယထာဘူတညာမြင်ကောင်းစွာတန်ရှင်းစင်ကြယ်ပြီးတဲ့အခါကြမှာပါလင်နတ်နှင့်တကွာမာနနှင့်တကွာဗြဟ္မာနှင့်တကွာဖြစ်သောလောကကြီးထဲ ၌ ယဟန်ဘုံနာနှင့်တကွာနတ်လူနှင့်တကွာဖြစ်သောလောကပတ္တဝါများထဲ၌အလွန်ကဲမရှိအများဆုံးဖြစ်တဲ့သမ္မာသမ္ဗောဓိညာဖျားညာကိုငါရပြီဖျားဖြစ်ပြီးဟုဝန်ခံခဲ့ပါသည်ယဟန်တို့ဒီလိုဝန်ခံရမှာလဲပြစ္ဆေကနာညာနဲ့ဆင်းရင်ပြီးတော့အတိအကျမင်္ဂန်စွာအတိကြီးဖြစ်ကြောင်းကိုထပ်လောင်းပြီးဏိဂုံးကျုံအနေနဲ့ဒီလိုမင်ကြတော်မူပြန်ပါတယ်ညာနင်းစပါနာမေဒသနာဥရပါတိ အာဂုဘမေဝိမုတ်တိယမန္တိမာဇာတိနတ္ထိဒါနေပူနာဘောတိငါဤကိလေသာမှလွတ်မြောက်မှုဟာတေင္ဃဝိခာမနလွတ်ခြင်းမျိုးမဟုတ်ပဲသမုတ်စေတာပฏิပတ္တာတိလွတ်ခြင်းမျိုးဖြစ်၍ဘယ်သောအခါမှပြတ်နိုင်တော်ပြီအခုလက်ရှိဘဝဟာအဆုံးဆုံးဘဝဖြစ်တော်သည်ယခုအခါတဖန်ဖြစ်ပေါ်မိဘဝတေင္ဃမှာမရှိတော်ပြီလို့ဒီလိုဆင်းခြင်းပြီးမှန်ကန်စွာသိမြင်တဲ့ပြစ္ဆေကနာညာမြင်လဲင္ဃမှာဖြစ်ပေါ်ခ
ားကဒီဓမ္မစကြာတရားတော်ကြီးကိုကြားနာရတယ်နဗ္ဗမာပေါင်း18ကြိမ်မြတ်ဘုရားတို့ကိုကြားသွားကြပါတယ်လူသားဖြစ်တဲ့ပြစွက်ကြီးဟာငါဦးတဲကလည်းအရှင်ကုဏ္ဏညမှာဖြစ်ပေါ်တဲ့တရားဟုသမျှဟာချုပ်ဆုံးရခြင်းသဘောရှိတာကြီးပဲလို့သိမြင်တဲ့တရားမျက်စိသောတာပတ္တိမညာဖြစ်ပေါ်ပြီးသောတာပန်ဖြစ်သွားပါတယ်ကဲတရားတော်ကိုဆုံးသတ်တော်မယ်ဒီဓမ္မစကြာဒေသနာတော်မှာဖော်ပြထားတဲ့မေခင်စစ်တံမေဇိမပရိဒါကျင်လာမှန်ကိုမင်္ဂလာစွာကျင့်နိုင်ကြ၍
ကရိယာသစ္စာ၄ဒံတရားမှန်ကိုအလင်းမြန်သိမြင်ကြပါစေ။